လေလံနေတဲ့ပြည်ထောင်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ဒုတိယဗိုလ်ချုပ်ကြီးစိုးထုတ်ကိုခန့်အပ်တာဝန်ပေးမဲ့ကိစ္စကိုဖေဖော်ဝါရီလ10ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်မှာသဘောတူအတည်ပြုခဲ့ပါတယ်။ဒုတိယဗိုလ်ချုပ်ကြီးစိုးထုတ်ကိုပြည်ထောင်ဝင်ကြီးအဖြစ်ခန့်အပ်တာဝန်ပေးလို့ကြောင့်နိုင်ငံတော်သမ္မတရဲ့အဆိုပြုချက်ကိုဖေဖော်ဝါရီလ6ရက်နေ့ကပြည်ထောင်စုလွှတ်တော်မှာကြေညာခဲ့တာဖြစ်ပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေပုံမှား232ပုံမှားခွဲကာကြီးပါတမန်အရေးအချင်းတွေနဲ့မပြည့်စုံကြောင်းကန့်ကွက်လိုတဲ့လွှတ်တော်ကိုယ်စားလှယ်တွေရှိပါကအမည်စရင်ပေးပို့ဖို့တောင်းခံခဲ့ပေမဲ့နောက်ဆုံးတမန်ချိန်အထိကန့်ကွက်သူမရှိခဲ့ကြောင်းပြည်ထောင်စုလွှတ်တော်နာယကဦးတည်ခွန်မြတ်ကပြောပါတယ်။လေလလက်ရှိတဲ့ပြည်ထရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်အားခန့်အပ်တာဝန်ပေးလိုကြောင်းနိုင်ငံတော်တမနာရဲ့အဆိုပြုချက်ကို6ရက်နန်လာ2020ရက်ကကျင်းပပြုလုပ်ခဲ့တဲ့ပြည်ထောင်စုလွတ်တော်အစည်းအဝေးမှာကြေညာခဲ့ပြီးဖြစ်ပါတယ်။ရင်ဘုတ်ကိုနဲ့ဆက်လင်းပြီးဖွဲ့စည်းပုံအခြေခံဥပဒေပုံမှန်230နဲ့ပုံမှန်ခွဲကကြီးပါတမန်အရေးချင်းများနဲ့မပြည့်စုံကြောင်းခိုင်လုံတဲ့တက်တီအထောက်ထားပြ၍ကန့်ကွက်လိုတဲ့လွတ်တော်ကိုယ်စားလှယ်ရှိပါက9ရက်နလ2020ရက်ညနေ4နာရီနောက်ဆုံးထားပြီးအမည်စရင်ပေးပို့နိုင်ကြောင်းကိုလည်းတဘာဒီကြေညာခဲ့ပါတယ်။တင်ပြပါနောက်ဆုံးတတ်မှတ်ချိန်အထိကန့်ကွက်လိုကြောင်းတင်ပြချက်တသုံးတရာမရှိတဲ့အတွက်ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်အားပြည်ထရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ခန့်အပ်တာဝန်ပေးရန်လွတ်တော်ကသဘောတူကြောင်းကြေညာပါတယ်။ဒုတိယဗိုလ်ချုပ်ကြီးစိုးထုတ်ကို1960ခုနှစ်မလ29ရက်နေ့မှာမွေးဖွားခဲ့ပြီးလက်ရှိမှာအသက်59နှစ်6လရှိပြီဖြစ်ပါတယ်။သူဟာတိတ်ပံဘွဲ့ယူပပေးတော့မဟာဝိဇ္ဇကာကွယ်ရေးပညာဘွဲ့ရရှိခဲ့ပြီးတမတော်မှာစစ်ဘက်ရဲရလုံခြုံရေးအရာရှိချုပ်အဖြစ်တာဝန်ထမ်းဆောင်နေသူဖြစ်ပါတယ်။အရင်ပြည်ထောင်ဝင်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကိုတော့မူလစစ်ဘက်တာဝန်ဝတ္တရားတွေပြန်လည်ထမ်းဆောင်စေဖို့နိုင်ငံတော်သမ္မတကခွင့်ပြုလိုက်ကြောင်းအမိန့်စာကိုဖေဖော်ဝါရီလ၄ရက်ကထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။